မလီဖုန်းရုပ်သံလိုင်းကိုကြည့်ရှုနေကြတယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရှန်ကုန်မြို့ရဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပရိသတ်များစိတ်ဝင်စားပြီးဘဝတ္တရရှိစရာပွဲခန္ဓာတွေကိုအမြဲရိုက်ကူးတင်ဆက်ပေးလျက်ရှိတဲ့ရှန်ကုန်မြို့ဝန်ကျင်အစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါအခုကျွန်တော်ပရိသတ်များကိုတင်ဆက်ပေးတော့မှာတော့အလုံးမျိုးနဲ့ငူဝါလမ်းမှာအသစ်ဖွင့်လင်းလိုက်တဲ့ဆူရှာမီနီမတ်ရဲ့ Grand Opening Ceremony ပဲဖြစ်ပါတယ်ဆူရှာ International Company Limited ကနေအသစ်ဖွင့်လှစ်လိုက်တဲ့ဆူရှာမီနီမတ်မှာဘလူး product အမျိုးအစားတွေရောင်းချသွားမလဲဆိုတာပရိသတ်များသိရဖို့အတွက်ကျွန်တော်တို့ MRD4 အဖွဲ့သားတွေကနေရိုက်ကူးတင်ဆက်ပေးသွားမှာပါအားပေးကြည့်ရှုကြပါအောင်ခင်ဗျပရိသတ်များခင်ဗျာဆူရှာ International Company Limited မှာပထမဆုံးဖွင့်လှစ်လိုက်တဲ့ဆူရှာမီနီမတ်စိုင်သစ်ဖွင့်ပွဲခန္ဓာကိုအမှတ်206ငူဝါလန်အောက်ကြီးမြနိုင်အလုံးမျိုးနယ်မှာအရှင်းပါပြုလုပ်ခဲ့ပါတယ်အခမ်းအနားကိုဆူရှာ International Company Limited မှတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များအမှုပညာရှင်များစုံကြီးစွာတက်ရောက်ခဲ့ကြပါတယ်အခမ်းအနားစတင်ချိန်မှာတော့ဆူရှာမီနီမတ်ကို Managing Director ကိုဆူရှာနှင့်အမှုပညာရှင်များမှဖဲကျိုးဖြတ်ဖွင့်လှစ်ခဲ့ပါတယ်ရင်းနှီးမှာတော့ Managing Director ကိုဆူရှာမှအဖွဲ့နှုတ်ခွန်းဆက်စကားပြောကြားခဲ့ရမှာဆူရှာမီနီမတ်ကိုအခုထပ်ပိုမိုတိုးတက်ပြီးကစ္စတမာများကိုကောင်းမွန်တဲ့ဝန်ဆောင်မှုများပေးသွားနိုင်ဖို့ကြိုးစားသွားမှာဖြစ်ကြောင်းနဲ့ဆိုင်ခွဲများလည်းထပ်မံတိုးချဲ့ဖွင့်လှစ်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်ဆူရှာမီနီမတ်ဖွင့်လှစ်ဖြစ်ပုံနဲ့ပတ်သက်ပြီးကိုဆူရှာမှအခုလိုပဲပြောကြားခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ဒီဆိုင်ဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကတော့ဒီဆူရှာမီနီမတ်မှာဟိုဝယ်ယူအားပေးတဲ့ဒီ customer တွေကိုချိန်မှုရှိဖို့ရဲ့အဓိကတော့ဟိုပါပေါ့ဈေးနှုန်းနဲ့ဝန်ဆောင်မှုပါပဲခင်ဗျနောက်တစ်ခါကျတော့ကျွန်တော်ဒီဆိုင်ကို24 hour ပေါ့နော်ဖွင့်လှစ်ထားတယ်နောက်တစ်ခါကျတော့ wifi free ပေါ့နော်ကိုယ်ရဲ့နောက်မရှိအောင်မလဲဆိုတဲ့ခါကျတော့ဒီကျွန်တော်တို့ဆိုင်ကိုလာရောက်တဲ့ customer တွေက software hardware တွေနဲ့ပတ်သက်တဲ့ကိစ္စအဝါဝါကိုလည်းကျွန်တော်တို့ကအထူးပြုပြင်ပေးမှာပါဒီဝန်ဆောင်မှုတွေကိုလည်းကျွန်တော်ပေးမှာပါကျွန်တော်ရဲ့ဆိုင်ဖွင့်ရခြင်းရဲ့အဓိကရည်ရွယ်ချက်ကပေါ့နော်ဟုတ်ကဲ့ကျွန်တော်အဲ့လိုပြောချင်ပါတယ်ကျွန်တော် scan project အနေနဲ့ကတော့ကျွန်တော်စမ်းကြောင်းရန်ကင်းပေါ့နော်ကျွန်တော်အဲ့လိုတော့ကျွန်တော်ရည်ရွယ်ထားပါတယ်ဟိုအဲ့လိုနေရာတွေကအရင်လူ crowd ဖြစ်တယ်ပေါ့နော်ကျွန်တော်ဒီ social minimum မှာဆိုလို့ရှိလို့ရှိရင်လာတဲ့ customer တွေဆိုလို့ရှိရင်လည်းဒီမှာ ATM ဘက်မှာကျွန်တော်တို့ machine ရှိတယ်သူတို့ငွေထုတ်လို့ရတယ်လွယ်ကူစွာနဲ့နောက်တော့ကျွန်တော်တို့ SB Bakery ကကျွန်တော်တို့ franchise ယူထားတဲ့သဘောမျိုးပေါ့နော် SB Bakery ကပတ်သက်တဲ့ကိတ်မုတ်တွေပေါင်မုတ်တွေအမျိုးမျိုးရမယ်ပြီးလို့ရှိရင် wedding နဲ့ reception နဲ့ catering နဲ့အကုန်လုံးမ service တွေကိုကျွန်တော်တို့ဝန်ဆောင်မှုပေးသွားမယ်နောက်ဈေးနှုန်းကဆိုလို့ရှိရင်လည်းဒီ SB ကရောင်းချတဲ့ဈေးနှုန်းအတိုင်းပဲပေါ့ကျွန်တော်တို့ဒီအလုံးမျိုးနဲ့မှာကျွန်တော်ရရှိမယ်နောက်ခါကျတော့ဒီဖုန်းဝန်ဆောင်မှုရှိတဲ့ကျွန်တော်တို့နော် set design လေးမှာလည်းကျွန်တော်တို့ဟိုတတိတတ်နေတယ်ပေါ့နော်ဆိုတော့ ID ဓမားလေးလည်းထားရတယ်နောက်ကကျွန်တော်တို့ဒီဖုန်းနေပါရောက်မှုလည်းရှိတယ်ဟိုလောလောဆယ်ကတော့ကျွန်တော်ဖွင့်နိုင်အောင်အမြန်ဆုံးစီစဉ်ပြီးတော့ကျွန်တော်စူးစမ်းပြီးတော့ကျွန်တော်ဒီကနေ့ကိုဖွင့်ပြအောင်ကျွန်တော်စူးစမ်းတာပါဟုတ်ကဲ့ကျွန်တော်အများကြီးတိုးတက်အောင်ကျွန်တော်စူးစမ်းမှာပါကျွန်တော်ကတော့ဟိုဘယ်လိုပြောမလဲဟိုအမြဲတမ်း active ဖြစ်နေတယ်ပေါ့နော်ကျွန်တော်ကြည့်နေမယ်ပေါ့ဒီ style ကရင်ကျွန်တော်ဘယ်လောက်တိုးတက်သွားမလဲဘယ်လောက်အောင်မြင်သွားအောင်ကျွန်တော်လုပ်မလဲဆိုပြီးတော့ကျွန်တော်ရွေချက်ရှိရှိနဲ့ကျွန်တော်တေချာကောက်ကောက်မဖိဖိစီစီနဲ့ကျွန်တော်လုပ်သွားမှာပါဟုတ်ကဲ့ပါအခုဖွင့်လှစ်လိုက်တဲ့ဆူရှာမီနီမတ်မှာအချို့ရည်မျိုးစုံ၊မုံမျိုးစုံ၊အိမ်သုံးပစ္စည်းများအပြင်ဖုန်းဆာဗစ်စင်တာနဲ့ SB Bakery မှမုံများပါရောင်းချပေးသွားမှာဖြစ်ပါတယ်။ဆိုင်ဖွင့်ဝယ်ခန်းနာကိုတက်ရောက်လာတဲ့တေးသန့်ရှင်ညံလင်းအောင်မှလည်းဆူရှာမီနီမတ်ပေါ်မြင်ကိုအခုလိုပဲပြောကြားခဲ့ပါတယ်။ဟိုကျွန်တော်ငယ်တည်းကအဲ့လိုအကိုလိုလေးဖြစ်ကိုရဲဆိုတာဒီကိုဆူရှာနဲ့တကယ်ချင်းနေပေါ့နော်။ဟိုဒီကုမ္ပဏီဆူရှာကုမ္ပဏီကဖွင့်တဲ့ဒီဆူရှာမီနီမတ်လေးကဖိတ်စာလေးပေးလို့အကိုကလာခဲ့ပါဆိုလို့ဟုတ်အကောင်းပါဒီမှာအခုနောက်ပိုင်းကဟိုမီနီမတ်တွေအများကြီးဖွင့်လာပြီနော်ဟိုဘယ်လိုပြောရမလဲဒီတက်လည်းပို့ပြီးတော့ဖွင့်နိုင်ပါစေလို့ကြည်ကြပေးမယ်ဟုတ်ဟိုဆူရှာမီနီမတ်ဒီတက်မကပို့ပြီးတော့အောင်မြင်ပြီးတော့နေပေါင်းစုံနေရာပေါင်းစုံမှာအများကြီးစိုင်တွေဖွင့်နိုင်ပါစေဟုတ်လက်တလို့ကျွန်တော်အဲ့တတိယခွေလုံနေအမြဲအဲ့တတိယခွေမထောက်ခင်မီနီအယ်ဘမ်လေးထုတ်ဖို့ရှိတယ်ဒါပေမဲ့မသေးတော့မသေးကြဘူးဟုတ်ပရိသတ်များခင်ဗျာအခုဖွင့်လှစ်လိုက်တဲ့ဆူရှာမီနီမတ်မှာကစ္စတမာများအတွက်နေ့စဉ်လိုအပ်မဲ့အသုံးဆောင်ပစ္စည်းများစားသောက်ကုန်များကိုအလွယ်တကူဝယ်ယူရရှိနိုင်ဖို့အတွက်ရောင်းချပေးသွားမှာပဲဖြစ်ပါတယ်ဆိုင်ဖွင့်ပွဲခန်းနာကိုတက်ရောက်လာတဲ့အမှုပညာရှင်ရွှေစင်းရဲ့မုဒိတာစကားသံများကိုအခုလိုပဲကြားသိကြရပါတယ်ဒီမှာအဲကိုဆူရှာမီကလည်းခင်နေတယ်နောက်ပြီးတော့
ဒီပွဲစီစဉ်နဲ့မမချောစုမမချောစုနေရာလဲဒီ fashion magazine อ่ะပေါ့เนาะပွဲစီစဉ်နဲ့မမအဲသူသူလဲဒီပွဲလေးကိုတက်ပြီးတော့ဖဲချုပ်ဖြတ်စီစဉ်နဲ့ဆိုတော့တက်ရောက်ဖြစ်ခဲ့တာကောင်းပါတယ်ဒီနားမှာလေ mini mat ကလေးဆိုပေမဲ့ဒီအဲသူက mini mat ပါမှာဖုန်းနဲ့ပတ်သက်တဲ့ဝန်ဆောင်မှုလေးတွေအကုန်လုံးလဲရတယ်နောက်ပြီးတော့ဒီ SP bakery SP bakery ကြတော့မတော်လဲကြိုက်တယ်လေတော်တော်များများလဲကြိုက်ကြတယ်အဲ့ဒါလေးကိုလဲဒီမှာ franchise ယူထားတယ်ဆိုတော့သူတို့နောက်ပြီးတော့ဒီမှာ brand ငှက်တိုက်ဒေါ်ရိုင်းရဲ့ဒီတို့သူတို့လဲဟိုဒီမှာစီတက်တက်တာတာနဲ့ရနိုင်တယ်ပေါ့နော်နောက်ပြီးတော့ပစ္စည်းလေးလဲတော်တော်ဆုံးပါတယ် mini mat ကလေးပဲတခြားသောဝန်ဆောင်မှုလေးတွေနဲ့အတူတူဒီမှာဆိုတော့ဒီနားမှာနေတဲ့လူတွေတဝိုက်ဟိုတော်တော်အဆင်ပြေသွားမယ်ထင်ပါတယ်ဟုတ်ကဲ့အကိုလုပ်ငန်းတွေကလည်းအောင်မြင်မိသားဆိုတော့အခုဒါတော့ဟိုအစ်စ် mini mat အနေနဲ့တော့ဒါပထမဆုံးဆိုင်အနေနဲ့အကိုကတိုးချဲ့ပြီးဖွင့်လိုက်တာပေါ့နော်ဟုတ်ဒီထက်ပိုပြီးအများကြီးအများကြီးအောင်မြင်ပါစေလို့ဟုတ်တော့လောက miss ပွဲတွေမှာဟိုဒါရန်ဖြစ်တောင်းဝင်ယူဆောင်ရွက်တယ်နောက်ပြီးတော့လွန်ခဲ့တဲ့နှစ်ရက်ကမှဘန်ကောက်မှာထိုင်မသိန်းကျောင်းညာလေးတွားရိုက်ပြီးတော့ပြန်လာတာပါပြည်သက်ကြီးအတွက်အရန်ကြိုးစားနေပါတယ်လို့အားပေးပါအောင်လို့ပြောချင်ပါတယ်ပရိသတ်များခင်ဗျာဆူရှာအင်တာနေရှင်နယ်ကမ်ပဏီလီမိတက်ကနေငူဝါလန်းအောက်ကြီးမြနိုင်အလုံးမျိုးနယ်မှာကတ်စတမာများအတွက်ဆူရှာမီဒီမတ်ကိုဖွင့်လှစ်လိုက်ပြီးပဲဖြစ်ပါတယ်အခုဖွင့်လှစ်လိုက်တဲ့ဆူရှာမီဒီမတ်ကနေအခြေခံစားသောက်ကုန်ပစ္စည်းများလူသုံးကုန်ပစ္စည်းများကိုစီနှုံချူတာစွာဝန်ဆောင်မှုအထူးကောင်းမွန်စွာနဲ့ဝယ်ယူရရှိနိုင်ပြီဆိုတဲ့အကြောင်းကိုပရိသတ်များအတွက်သတင်းကောင်းပါတင်ဆက်လိုက်ရပါတယ်ခင်ဗျာကျေးဇူးအပ်ပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာ